တယ်ရှမသက်ခရစ်ဝင်အခန်းကြီး7အငယ်25ကနေ30 Obi shimade kuman kanji sette angene sengaga ni tause. E netom chuaka Yeshuga kaungi ne yeji ko asoya do ba goro di pinya alima ne pyeso do tu ideya mya ko chaiwa kwe tha tu ngwe do a pya ni phit yue Jesu do ko chano chimwa ma tu do alu Mama Nai Camero Catino Ayado Nana Abrio Camero Madaba Abedu Taro Taro Ne Taro Di Linziludo to Madaba Abedu Camero Willie Memando upon Nachado Nadi Chana Not the Bogo de Chanja Not Chana Nikanja Nagi no yet they would nature those things. They no sing alone the Tata Jamanga Mother Board tell me how will evil made of. Praise the Lord. Amen. When Kane Patwale Jambai Abi and Yossi Taubayasha took on the Chatibasi. Amen. God said in that time as we the Campayana Nikanja. Hallelujah. Amen. General Minta Suji, General Sibuayi, General Yapinyayi, Lomuyi, Logo, the Campayana General Nikanja, all of the net, General Net, Gons and Tapima will not all Chimpivale. Amen. Ijambai, a Popai General Lila Chide Kama, the Kay Sugar, Mute Torom Yama, the Guru of Yabiman, the Melekana, you look at Mute the Sugar. Non that say long what Mashibu say Kaimanido, Pini Kama, the Kay Sugar, prophet feel like Come compare no mudo baro Masai, no? When you prophet feel the lesudo, so that Dini, they know Meshima, Payat can Yade, the Guru, Namele Kanaha, she kept my she that new jeep pide. All of that government around you don't you ma. Did that pay out the king up? Me watching him Bobia Besui. The milk down alone gone, show the old webby ma. No, Piamu gone or Timbima. No, that's saying that. Tower up the answer would be a let do when she got bima. Dini at the Eddie Muko. Dini Oma, Shini Oma Kid. That's They know Namela Canane, Taro Yeshu Paya Kuran, Jobima, Piagere Yalo will say Kaimazon, no one of young lads in that job. Now, so not a chain that you mute me. They know a tire armingla, they are in there, so we ma, prophet be like that. That the logo, Gina be prophet be not by ma. Number the Dubalo Tata Lesulo. Apa Camero Tara Piago, Jisu or Chimantin, Zipuzora, General, Patama by Makuna Pata Jazare, Marginal Pishia Pine. Babilo, Elo Tipia, Jisu or Chimoya the Lesuro, non done at Pianakin, she would be a two and Chinga Puya. No? Pinya Alimane, be so low to the Yoga Mya. Nama de ke. Nama le on le paya de ke nga white chale lo pyo de. Da bi me beturi ga
拿来的宝宝分配下先啊，年年四个分配差的来说咯，就年年，就年年嘛啥的，但你不要来说人，年兵呀一百嘛年到多年，兵呀阿来嘛呢嘛必受到多年个，拿来的宝宝来不人，培养的看这种年年四个分配了的，后边的这个阿爸他没有要路了，别的，哈利路亚，阿门。ဒီနေ့လည်းကျွန်တော်တို့ပြန်စဉ်းစားကြည့်ကြရအောင်ကျွန်တော်တို့ခရိယန်ဒီအသိတော်မှာဖယားကိုကိုးကွယ်တာကကျွန်တော်တို့ရက်ကွက်မှာကိုကိုပြန်ကြည့်ပါကျွန်တော်တို့အလင်မှာဆုံးဖြစ်တဲ့လူလားကျွန်တော်တို့အပြီးဆုံးကိုယ့်အမျိုးထဲမှာပြီးဆုံးတဲ့လူမဟုတ်လို့ကျွန်တော်တို့ယေရှုကိုယုံကြည်လက်ခံနိုင်ကြသလားလူတွေအားလုံးကပညာမရှိတဲ့အဖွဲလက်လုံးနဲ့စားအပွဲဆိုပြီးမှအနေခံရတဲ့လူအားလုံးကဘုရားကကျွန်တော်တို့ဉာဏ်မျက်စိကိုဖွင့်ပေးတဲ့အခါမှာဟာလေလုယာအာမင်သူတို့ပညာဘယ်တော့ပဲတော်စာဘယ်တော့ပဲတတ်သူတို့ကနားမလည်နိုင်ပဲနဲ့ကျွန်တော်တို့ကထိုယေရှုဘုရားချစ်ခြင်းနဲ့ကယ်တင်ခြင်းဆုကျေးဇူးကိုမြင်နိုင်တာလက်ခံနိုင်တာယုံကြည်နိုင်တာကအဖခမဲတော်ရဲ့အလိုတော်ဖြစ်တယ်အာမင်ဟာလေလုယာအာမင်ဒီအလိုတော်ထဲမှာကျွန်တော်တို့အားလုံးပါဝင်နိုင်တဲ့အခွင့်ဘုရားရှင်ကပေးထားတာကျေးဇူးတော်တက်တက်ဖြစ်ပါတယ်ဆိုတာနံပါတ်1အနေနဲ့ခွင့်ပြလို့ခြင်းဖြစ်ပါတယ်အဲ့ဒီအားလုံးကိုပြောပြီးနောက်ပိုင်းမှာအဖခမဲတော်နဲ့သူတို့နှစ်ယောက်ကြားထဲမှာဆက်နွယ်မှုနဲ့ဖြစ်တည်မှုကိုဒုတိယအချိန်အနေနဲ့ဒုတိယချက်အနေနဲ့ပြောတာဖြစ်တယ်။သားတော်ဆိုတာကခမဲတော်ကပဲသိတယ်တဲ့။ခမဲတော်ကလည်းသားတော်ကပဲသိတယ်တဲ့။ကျွန်တော်တို့ခမဲတော်လည်းသိတယ်သားတော်သိတယ်နော်။ဒီကျမ်းစာထဲမှာခမဲတော်ဆိုတာကသားတော်ကအတိဆုံးပဲသားတော်ကပဲသိတယ်တဲ့။သားတော်လည်းခမဲတော်ကပဲသိတယ်တဲ့။အဲ့သားတော်နဲ့ခမဲတော်ကသဘောတူညီပြီးမှဖွင့်ပြလိုက်တဲ့ပုဂ္ဂိုလ်ကတာလျင်ခရစ်တော်ယေရှုဘုရားကြီးကယ်တင်ခြင်းစိတ်ချမှုဉာဏ်မျက်စိကိုဖွင့်ပြတာကသူတို့နှစ်ပါးရဲ့အလိုတော်နဲ့ကိုက်နေတဲ့လူကိုပဲဖွင့်ပြခြင်းပေးရတယ်ဟာလေလုယာအာမင်အဲ့လိုနဲ့နဲလာတဲ့ဘုရားတကယ်ချစ်ခြင်းမေတ္တာကျွန်တော်တို့နားလည်ပြီးနောက်ပိုင်းမှာယူရှင်းတယ်လို့ကျွန်တော်တို့ခံယူနေပြီမဲ့ပညာအလိမ္မာနဲ့ပြီးဆုံးပြီးမှတွက်ချက်ချတဲ့လူကတော့လုံးဝမဖြစ်နိုင်တဲ့အရာဖြစ်နေတယ်။လွန်ခဲ့တဲ့နှစ်ပေါင်း2000ကျော်တုန်းကအရှိအလေပိုင်းမှာလေဝါကားတဲ့အပေါ်မှာကာရဏီတောင်ကုန်းဆိုတဲ့တောင်ကုန်းပေါ်မှာယေရှုဆိုတဲ့လူတစ်ယောက်ကအသေးခံသွားတော့မိုင်ပေါင်းများများစွာဝိကွာနေတဲ့ကျွန်တော်တို့ဒီမိုးကုန်းမြို့မှာဘာဖြစ်လို့ဒီအရာကကျွန်တော်တို့ပုံတက်ရောက်မှုရှိနေတယ်။ဒါတွေအားလုံးကပညာအလိမ္မာနဲ့ပြီးဆုံးတဲ့လူတွေကသတ်ချက်မရနိုင်ဘူးလက်မခံနိုင်ဘူး။အာမင်။အာမင်။ကျွန်တော်တို့ပညာမဆုံးတဲ့ဒါကကျွန်တော်တို့အားလုံးကတော့ဘုရားသခင်ကျွန်တော်တို့မြင်နေဆိုဟုတ်ကဲ့ဟာလေလုယာကိုရောယေရှုတင်တယ်။အာမင်။လက်ကြီးတပေါက်ကြပြီးမှယေရှုတော်ချီးမွမ်းနိုင်တာကဘုရားသခင်ကကျွန်တော်တို့ဉာဏ်မျက်စိကိုဖွင့်ပေးတာဟာလေလုယာအာမင်တို့ဘုရားကိုလက်ခုပ်တီးချီးမွမ်းကြရအောင်ဟာလေလုယာအာမင်သူတို့နှစ်ယောက်ကတလုံးတော်ဝဖြစ်ပြီးမှသူတို့နှစ်ယောက်တဘောတူမှတာနော်တဘောတူမှတာလေတန်ရှင်တော်ဝိညာဉ်တော်ဘုရားကကျွန်တော်တို့ဉာဏ်မျက်စိကိုဖွင့်ပေးတာဖြစ်တယ်โอ้ฮาเลลูยาอาเมนအဲ့ဒီသူတို့နှစ်ယောက်သဘောတူပြီးမှနော်နှစ်ယောက်စလုံးသဘောတူပြီးမှတန်ရှင်တော်ဝိညာဉ်တော်ဘုရားကျွန်တော်တို့ဉာဏ်မျက်စိကိုဖွင့်ပေးနိုင်ဖို့အတွက်ဘာလိုအပ်တယ်လဲယူယူလေးပါယုံကြည်ခြင်းပဲဖြစ်တယ်ဟာလေအာမင်ယုံကြည်ခြင်းရှိတော်သူအားလုံးကဘုရားသခင်ကျွန်တော်ဉာဏ်မျက်စိကိုဖွင့်ပေးမှခရစ်တော်ယေရှုဘုရားကိုကယ်တင်ပိုင်သောအရှင်သခင်အနေနဲ့ကျွန်တော်တို့လက်ခံယုံကြည်နိုင်တာဖြစ်တယ်။ဒ
ဒါဒီအားလုံးကိုရှင်းပြပြီးနောက်ပိုင်းမှာနော်ဖိတ်ခေါ်တယ်ဒီအချက်ကကျွန်တော်တို့ကိုဖိတ်ခေါ်တာဖြစ်တယ်ငါထံလို့လာကြပါအာမင်ကျွန်တော်တို့အားလုံးကပညာအလိမ္မာနဲ့မပိဆောင်တော့သူများဖြစ်တဲ့ကြောင့်ကျွန်တော်တို့အားလုံးကဖိတ်စာရတော့သူများဟာလေလုယာဟာလေလုယာအာမင်ကျွန်တော်တို့အားလုံးကဖိတ်စာရတာဖြစ်တယ်ဘာဖြစ်လို့လဲကျွန်တော်တို့ကပညာမှမရှိတာ Yes Hallelujah Amen Amen ရှင်ပေါလုကငါ့အားနဲ့ချက်ကတဲ့ Hallelujah Amen တရားတကယ်ကြီးစွာတော့တာရွေးကြီးမားတယ် Hallelujah ကျွန်တော်တို့ပညာအလိမ္မာနဲ့လုံးဝမပြည့်စုံဘူးနော်ဟုတ်တယ်မြန်မာစာတော်မှာဖတ်ဖို့ရဘူးဘူးကြည့်ပြီးမှကောင်းကောင်းအတမထွက်တတ်ဘူးကျွန်တော်တို့ပဲဟုတ်တယ်တချို့ကတလုံးမဖတ်တော့မှဖတ်တာအာမင်ဘုရားငယ်တော့အကျွေလုံးကနော်ပြင်ရမသိဖြစ်ဘူးလေသူ့ရဲ့ကိုယ်ပိုင်အားနဲ့ချက်မဟုတ်ဘူးနော်အဲ့တော့ကမြို့ရွာရက်ရွာအထိချောင်းမရောက်သေးမရှိဘူးမူလကံလည်းမဖွင့်ဘူးတက်မယ်ဆိုအဝိကြီးတွားရမယ်အခြေအနေမှာရှိတဲ့အတွက်ကြောင့်ပညာမသိယူနိုင်ခဲ့အာမငယ်နဲ့ကျွန်တော်တို့ပညာမရှိတဲ့လူအားလုံးကဒီဖိတ်စာရတာအာမင် Praise the Lord အာမင်ကျွန်တော်တို့ဖိတ်စာရတာဖြစ်တယ်ဖိတ်စာမပါဘဲနဲ့ကျွန်တော်တို့ပွဲလမ်းတဲ့ပြောလို့မရဘူးเนาะဟုတ်တယ်မင်္ဂလာဆောင်ပွဲလုံးဝသွားလို့မရဘူးဒါရကြီးမြတ်လို့အတုပသွားဘူးတော်မှဖိတ်စာမရရင်သွားလို့အစိမ့်မပြီးဘူးဒါပေမဲ့ကျွန်တော်တို့ထာဝရဘုရားသခင်၌နိခံနိုင်ဖို့အတွက်ကျွန်တော်တို့အားလုံးကဖိတ်စာရပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာဖိတ်စာရတိုင်းကတော့သွားချင်မှသွားကြတာဖြစ်တယ်ကျွန်တော်လည်းလူမျိုးရေးကိစ္စနဲ့ပတ်သက်လို့ဖိတ်စာတစ်ချိန်လုံးအားလုံးကဖိတ်စာတခါဘာမှတစ်ချိန်လုံးချက်ပြီးနေရတာပဲသူတို့မင်္ဂလာဆောင်ပွဲနဲ့တိတ်ကြတယ်ကိုမှလူမျိုးရေးရယူလာဘူးဘာမှမရှိတဲ့အခါမတော်ဘူးလုံးဝမတော်โอเคဖိတ်တယ်ဒါပေမဲ့ဒီမှာကျွန်တော်တို့ဘာကိစ္စဒီကိစ္စအကြောင်းကြောင့်စကယ်လမ်းကြတော့ကျွန်တော်တို့လက်ဖွဲ့မဝယ်နိုင်တော့ဘူးမျက်နှာမပြရဲတာပြောချင်တာကဖိတ်စာရတိုင်းလေသွားတာမဟုတ်ဒါပေမဲ့ကျွန်တော်တို့ဖယားသခင်ကကျွန်တော်တို့ကိုဖိတ်စာပေးပြီးမှဘာမှလက်ထဲမှာကိုင်းစားဘာမှမလိုဘူးလိုအပ်တာတစ်ခုရှိတယ်အပြစ်ရှိဖို့ရည်ကြီးတယ်အာမင်အာမင်တဲ့ပါပြစ်ရှိလားအပြစ်မရှိရင်တော့ယေရှုနဲ့တဲ့ကဘာမှလုံးဝအစင်ပြီးတော့မှာမဟုတ်ဘူးသူကအပြစ်ရှိတော့လူသားများကိုသာသူဖိတ်ခေါ်ဖို့ဒီလောကကိုကြွလာတယ်အာမင်ဟာလေလုယာအာမင်ကျွန်တော်ဥပမာလေးနဲ့အမေလာပြောတဲ့အရာကဘာလဲဆိုတော့စပင်နဲ့ညက်ဆိုင်မှာအလှပြင်ခြင်းတယ်ဆိုရင်စပင်လေးတော့ရှိမှုလို့အာမင်အာမင်စပင်လုံးဝမရှိဘဲနဲ့စပင်ညက်ဆိုင်မှာတွားထိုင်ကြည့်အော်ဆောကားနေသလားဆိုစပင်ညက်သမားကကျွန်တော်တို့မောင်းတော့မှာဖြစ်တယ်နော်အာမင်တင်းစပင်လာလာပါညက်ခြင်းတယ်ဆိုရင်တင်းမှာလူအပ်တဲ့အရေးချင်းစပယ်ရှိရတယ်ဒါပါပဲပိုက်ဆံမရှိသေးရင်ချိန်ကားလို့ရတယ်ဒါပေမဲ့သင်မှာလိုအပ်တာကစပယ်ရှိဘူးဒါကြောင့်ခရစ်တော်ယေရှုရှိကိုသင်သွားနိုင်ဖို့ဖိတ်ခေါ်ခြင်းရတဲ့ပုဂ္ဂိုလ်ကယေရှုရှိလာနိုင်ဖို့အတွက်သင်ရဲ့လိုအပ်တဲ့အရေးချင်းကသင်မှာအပြည့်ရှိမှုလို့ကိုယ်အပြည့်ကိုနားလေဖို့လိုအပ်ပါတယ်အာမင်ဟာလေလုယာအာမင်အဲ့လိုစိတ်နဲ့လာတော့သူအားလုံးကိုပါပြောလဲငါဒီချမ်းသာပြီအာမင်အာမင် Praise the Lord အာမင်ငါဒီချမ်းသာပြီချမ်းသာပြီမယ်ဆိုတာကကဲတင်ချင်းယုံကြည်စိတ်ချမှုကိုငါပြီးမယ်လို့ခတိမိတာအာမင် Hallelujah ကဲတင်ချင်းနဲ့ရှင်တော်ဝမ်းမြောက်ခြင်းကိုတိတ်အထဲမှာငါထည့်ထားမယ်လို့ဘုရားတကယ်ဂတိတော်ဖြစ်ပါတယ် Hallelujah အာမင်
ဒါပေမဲ့တခါတလေဒီအတိုင်းအတာတိနားမလဲသဘောပေါက်တဲ့အခါမှာကျွန်တော်များဘောရကဲဖြစ်လို့လားသိရင်ငရဲငါသွားများသွားမလားဘောနော်ရုပ်ဝိညာဉ်မှာရှိတော့ဝင်လေတော့သူများပေါင်းလို့ဟာလေလုယာအာမင်ဆုမတောင်းနိုင်ဘူးကျမ်းစာလည်းမဖတ်နိုင်ဘူးဖတ်မယ်ဆိုရင်လည်းမဖတ်တတ်ဘူးတရားကြောင့်လည်းမလာနိုင်ဘူးလာရင်လည်းအိတ်ငိုက်တယ်ဘယ်လိုအချင်းနေပါလဲကိုကိုအားမလို့အားမရဖြစ်တဲ့အခါမှာနော်ကိုကိုအားမလို့အားမရဖြစ်တဲ့အခါမှာဘုရားတကယ်ကျွန်တော်မလက်တော့လက်ခံပါမလားစိတ်ထဲမှာခံစားနေတဲ့အခါတော့ဟာလေလုယာအာမင်နာချမ်းသာပြီနဲ့တဲ့ဟာလေလုယာဟာလေလုယာအာမင်ယူလေးသူစီမှာသူ့ဝင်ချစ်ကမှုပဲဖြစ်တယ် praise the lord အာမင်ကိုအားမလို့အားမရဖြစ်ပြီးမှဝင်လေတော့သူပဲနေရောက်ရှိတယ်အာမင်အာမင်စုတခါမှမတောင်းတဲ့လူကဒီကောင်းကြီးများရပါမလားစုတောင်းမယ်ဆိုရင်လည်းမတောင်းဘူးလောကတဲ့အားမရှိတဲ့အခါမှာစုတောင်းတဲ့အခါတဏှာရမပြောနဲ့9မိနစ်တော့တအားကြာတယ်မရှိတော့ဘူးတစ်ချက်ကလေးနဲ့ကမ္ဘာပတ်လို့ရတယ်ဘရောဆိုတစ်ချက်ကပြောတယ်ကျွန်တော်တို့အသိတော်မှာစုတောင်းခံချက်တင်ပြလာကနာယူဝက်လောက်ကြာတယ်စုတောင်းတဲ့အခါမှာ9မိနစ်တော့မတော့ဟာလေပြီးတော့တချို့ကတည်းတည်းတရားလေးတရားဆိုတော့ကိုအားလုံးအားမလို့အားမရဖြစ်နေတယ်ဘုရားသခင်ဒီလူပုံစံနဲ့ဘုရားသခင်မြတ်မောက်တော်ကိုကျွန်တော်များရနိုင်ပါမလားလို့ကိုအားမလို့အားမလားဝင်လေတော့သူများနော်ဒီလူပုံစံနဲ့ကောင်းကြီးမြတ်ခံစားနိုင်ပါမလားလို့ဝင်လေတော့သူများဒီလူပုံစံနဲ့ငါကောင်းကင်တကယ်ဝင်စားရမလားလို့ဝင်လေတော့သူများအားလုံးဖိတ်ခေါ်ပြီးမှဖိတ်ခေါ်ပြီးမှချမ်းသာပြီးမယ်လို့အာမင်ဟာလေလုယာအာမင်ဟာလေလုယာအာမင်ဧတင်ချင်းနဲ့ရှင်တော်ဝန်တော်ချင်းကျွန်တော်တို့ပေးတဲ့တရားတော်ကျွန်တော်ကောင်းကောင်းနားထောင်ကြရအောင်အာမင်ဘယ်အသိတော်ပဲသွားချင်းဧတင်ချင်းနဲ့ပတ်သက်ပြီးမှတစ်ချိန်လုံးဝင်ရတဲ့အသိတော်ကရှားမယ်ကျူစားရအောင်ရှုပ်ရအောင်ဒီလိုဖြစ်ရအောင်ပေးရအောင်ဒါတွေနဲ့ပဲအချိန်ကုန်တာများအောင်ဒါပေမဲ့ကျွန်တော်တို့ကဒါဒီမလုပ်နိုင်လို့အဲ့ဒါဒီမလုပ်နိုင်လို့ဂျေဇုတော်ကိုကျွန်တော်မိခိုးနေတာဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာအာမင်အားလုံးကိုဘုရားရှင်အကျိုးကောင်းကြီးချပေးပါစေရှင်ဘောလုကဒီကဲတင်ချင်းနဲ့ပတ်သက်ပြီးမှအထူးသဖြင့်တပန်းမျိုးသားတို့ရဲ့ကဲတင်ချင်းနဲ့ပတ်သက်တဲ့အရာကိုရှင်းပြတဲ့အခါမှာတန်လွင်ပင်အခက်နဲ့သူနိုင်စင်ကားလားယောမဩဝါဒစာအခန်းကြီး7မှာကျွန်တော်တို့အတိအလင်းပေါ်ပြထားပါတယ်တဲ့တော့တပန်းမျိုးသားများဂျေဇုတော်ကြောင့်ယုံကြည်ခြင်းအပြင်ကဲတင်ချင်းတို့ရောက်တဲ့လူကိုမာနမထောင်သွားကြတယ်တဲ့မင်းတို့တတိထားပါတဲ့သူကတန်လွင်ပင်နဲ့ခိုင်းနိုင်ပြီးမှဣသရေလလူမျိုးများကပဂတိတန်လွင်ပင်ဖြစ်တယ်တဲ့နောက်တပါးမျိုးသားအားလုံးကရိုင်းတော့တန်လွင်ပင်ဖြစ်တယ်ဖယားတခင်ကပဂတိတန်လွင်အပင်ရဲ့အခက်ကိုခုတ်ပြီးမှဖြတ်ပြီးမှရိုင်းတဲ့တန်လွင်ပင်နဲ့ဆက်နွယ်ထားတဲ့အရာကိုအဲ့ဒီအပေါ်မှာမာနမကြည့်ကြပါနဲ့အာမင်ပဂတိတန်လွင်အခက်ကိုမနှမျောတဲ့ဘယ်နဲ့ဖြတ်ပြီးရဲတဲ့ဘုရားတကယ်တိတ်ကိုလည်းမဖြစ်ရဲလို့ကိုမထင်နဲ့လို့ရှင်ဘောလုကကျွန်တော်တို့တပန်းမျိုးသားများအားလုံးကိုတတိပေးတာကျွန်တော်ငယ်ငယ်တော့ကျွန်တော်ဖေကတိတိမှာကျွန်တော်ပြောင်းတဲ့အခါမှာပန်းဒီစိုက်
ban ti pen sai de kha ma amyo ma kaung de ban ti ko amyo kaung de ban ti ne a phe ne set lo ya ma laအဲ့လိုပုံစံနဲ့ရှင်ပေါလုကရှင်းပြထားတာတန်လွင်ပင်ပကတိတန်လွင်ပင်ကိုဖြတ်ပြီးမှရိုင်းတဲ့တန်လွင်ပင်နဲ့ကျွန်တော်တို့တပါးမြို့သားနဲ့ဆက်ပြီးနေတာဖြစ်တယ်။ဘာဖြစ်လို့ပကတိတန်လွင်ပင်ကိုဖြတ်ပြီးမှမနှမျောပဲနဲ့ဖြတ်ပြီးမှလွတ်ပြရတယ်လဲဆိုတော့မယုံကြည်လို့ဖြစ်တယ်မယုံကြည်တဲ့အခါမှာဖြတ်ပြီးမှယုံကြည်တဲ့ရိုင်းတဲ့တန်လွင်ပင်အခက်နဲ့ကျွန်တော်တို့ကိုပြန်ဆက်ထားတာဖြစ်တယ်။ဘာမှတော့ကြောက်လိုက်ဆက်တယ်ယောမအခန်းကြီးဆက်တယ်ဆက်ခွန်ကနေဘယ်အောင်နော်ဒီနေ့တော့အချို့သောအခက်တို့ကိုချိုးဖဲ့ပြီးမှဒိုင်းသောတန်လွင်မီနည်းဟုသောတင်ကိုအထက်ကို၌ဆက်ရစိုက်သည်အခက်များနှင့်အတူတန်လွင်မီအမြစ်ကို၎င်းအစီဩဇာကို၎င်းဆက်ဆက်ချိုးဖဲ့သောအခက်တို့ကိုကဲရဲ့ဝါကြွားခြင်းမရှိနဲ့ဝါကြွားလေမူကားတင်သည်အမြစ်ကိုမဆောင်အမြစ်သည်တင့်ကိုဆောင်ငါကိုဆက်၍စိုက်ခြင်းကထိုအခက်တို့ကိုချိုးဖဲ့ပြီးဟုသင်ဆိုပြန်လေမှန်စီတော့မယုံရှိသောစိတ်ရှိသောကြောင့်သူတို့ကိုချိုးဖဲ့တင်သည်ယုံကြည်ခြင်းအားဖြင့်တင်သည်ဤမာနစိတ်မရှိလေကြောက်ချင်းစိတ်ရှိတော့အကြောင်းကဘုရားသခင်သည်ပဂတိအခက်များကိုနှမျောလို့တင်တို့ကိုနှမျောလို့ဆက်ဖျောင်းတို့ပြည့်၍လဲသောသူတို့၌တင်းစွာစီရင်တော်မူခြင်းကိုလို့ခြေဆုတော်၌တင်သည်ကြည်လေတင်၌ပြုတော်မူသောခြေဆုတော်ကိုဤတပါးကိုအာမင်ခြေဆုတော်မတည်မနေတင်သည်လည်းခုတ်ပြခြင်းကိုဝါဟာလေလုယာအာမင်ချစ်ဆုံးမလားမဆုံးမလားတချို့ကတားလို့ရှောက်နေကြတယ်ဂျေဇုတော်၌တင်လဲမတီတော့ဘူးဆိုရင်ထိုဂျေဇုတော်ကိုမယုံကြည်ဘူးဆိုရင်တဲ့ရဲ့ယုံကြည်ခြင်းကိုဆက်လက်မဆောက်ကြဘူးဆိုရင်တဲ့ရဲ့ယုံကြည်ခြင်းတင်ဖို့ကပြတ်သွားတယ်ဆိုရင်ရှင်ဘောလုကပကတိနကူတန်လွင်ပေကိုမနှမျောပဲခောက်ပြတဲ့လူကတင်ကိုနဲ့လုံးဝနှမျောတော့မှာမဟုတ်ဘူးပြောချင်တာကကျွန်တော်တို့ဂျေဇုတော်၌ပဲကျွန်တော်တို့ကဒီယုံကြည်ခြင်းနဲ့အသက်ရှင်ကြသွားကြရအောင်အာမင်ဘုလောက်နိုင်တော့တစ်ဆက်မှမပါဘူးယုံကြည်သူ့ရဲ့ဂျေဇုတော်ကိုကျွန်တော်တို့ယုံကြည်ဖို့ဖြစ်ပါတယ်အိုးဟာလေလုယာအာမင်အဲ့ဒီယုံကြည်ခြင်းနဲ့ကျွန်တော်တို့ရှိနေတဲ့ရွေးကတော့အာမခံချက်ကအပြည့်အဝရှိနေတာဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာအာမင်ဣသရေလလူမျိုးကဖယားသားဖြစ်ရတာနဲ့ဖယားလူမျိုးဖြစ်ရတာနဲ့ဘာဖြစ်လို့ခောက်ပြချင်းခံရတယ်လဲဆိုတော့သူတို့ယေရှုမှမယုံတာဟုတ်တယ်လေဂျေဇုတော်မှယုံမှမယုံတော့ကိုတက်တက်မယုံကြဘူးနော်ဆက်ပတ်တဲ့အခါမှာသူတို့လည်းပြန်လည်းပြယုံကြည်လာအောင်မယ်တဲ့ညောင်လည်းချစ်တယ်အာမင်ဘောလို့ကရှင်းပြတာအာမင်ယုံကြည်တဲ့တပြိုင်နဲ့ပြန်လည်းဆက်နွယ်သွားမှာဖြစ်တယ်ဒါကယေရှုအားဖြင့်သာဖြစ်တယ်ဟာလေလုယာယေရှုကိုယုံကြည်တော်သူမှလည်းအားလုံးကအဲ့ဒီအခက်နဲ့တူတယ်ဒါကြောင့်ကျွန်တော်တို့ဝါကြွားစုမှမာနမကြည့်ပါနဲ့အားလည်းရတယ်ဂျေဇုတော်ပဲအဲ့ဒီဂျေဇုတော်ဆိုတာကပါလေအပိလုံနိုင်တဲ့ license မဟုတ်ဘူးအာမင်ဟာလေလုယာအာမင်ဂျေဇုတော်ဆိုတာခရစ်တော်ယေရှုရဲ့အသွေးသွင်းပြီးမှကျွန်တော်တို့ကယ်တင်တဲ့အဲ့ဒီဂျေဇုတော်ကိုယုံကြည်လိုက်တဲ့အခါမှာဟာလေလုယာအာမင်ကယ်တင်ချရတာ Yes praise the Lord အာမင်အဲ့လိုမယုံကြည်လောက်တော့မယုံကြည်လို့ကတော့
ကျွန်တော်တို့ကခောက်ပစ်ချခါသူတို့လည်းမယုံကြည်လို့ခောက်ပစ်ချခါရတာအာမင်ဒါကြောင့်ကျွန်တော်တို့ကသူကျေးဇူးတော်၌အဲ့ဒီယုံကြည်ခြင်း၌ဆက်လက်သိနေဖို့ရဘုရားသခင်လိုဖြစ်တယ်အာမင်ဗျာဒိတ်ကျမ်းကိုကျွန်တော်တို့ကြည့်တဲ့အခါမှာအဲ့ဖက်အတင်းတော်အဲ့ဖက်ဖိလိပ္ပိတင်းတော်စီယိုမီတာ၌需要သိနေကြတော့အဲ့ဒီစီယိုမီတာကိုပြောတာကဘာကိုပြောနေတယ်လဲစီယိုဆိုဘုရားသခင်ကျွန်တော်တို့ကိုချစ်နေတော့ကြောင့်ကျွန်တော်တို့ကဘုရားကိုပြန်ချစ်လို့ရတယ်တဲ့အဲ့ဒီစီယိုမီတာဆိုတဲ့ဘုရားသခင်ဘက်ကနေကျေးဇူးတော်နဲ့ချစ်ချင်းမြတ်တာမှာပဲအမေကမရက်တည်ဖို့ဆိုရင်တဲ့ရဲ့မိခုပေါ်မှာရှူတော့မယ်ယေရီချာဟာလေလုယာအာမင်ဒါကြောင့်ကျွန်တော်တို့အဲ့ဒီကျေးဇူးတော်နဲ့ယုံကြည်ချက်အားဖြင့်ကျွန်တော်တို့သင်နေဖို့ရခက်လောင်းပြီးမှကျွန်တော်အနေနဲ့ခွန်အားပြီးတိုက်တွန်းပေးလို့ခြင်းဖြစ်ပါတယ်အာမင်အဲ့မှာမနေခဲ့ဘူးဆိုရင်တော့လုံးဝဘုရားသခင်ကမမျောတော့မှာမဟုတ်ဘူးဒီမှာကျမ်းစာထဲမှာဟောပြပေးတာဖြစ်တယ်နိဗ္ဗာန်အခန်းကြီးနဲ့အငယ်406ပါကြည့်တဲ့အခါမှာလဲပေတရုကဘယ်လိုပြောတယ်လဲဆိုတော့ပြစ်မှားတဲ့ကောင်းကင်တမန်များကိုလည်းမနှမျောဘူးတဲ့နော်ရှိလောကတတ်နိုင်ရှိတော့မြို့တော်နဲ့ဂေါမရကိုလည်းလုံးဝမနှမျောခဲ့ဘူးတဲ့အဲ့ဒီအရာကြီးလုံးဝမနှမျောတဲ့လူကကျွန်တော်တို့ကိုတစ်ချိန်လုံးမနှမျောပြီးမှကျွန်တော်မယုံကြည်တယ်တစ်ချိန်လုံးချောင်းမယ်လို့ပြောတင်ထင်နေတာမနှမျောဘူးတဲ့ဒါကြောင့်ကျွန်တော်တို့ပြောချင်တဲ့အရာကပါလဲဆိုတော့ကြောက်ဖို့ရကျွန်တော်စိတ်ချင်းချောက်ခြင်းမဟုတ်ပဲကျေးဇူးတော်၌ကျွန်တော်တို့တက်ရှင်သွားကြရအောင်အာမင်ကျေးဇူးတော်ကိုပဲယုံကြည်ပြီး yes ရှိလာနိုင်မှုဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်တို့ရဲ့ခရိယန်အသက်တာကသူကျေးဇူးတော်၌ကကျွန်တော်တို့နေဖြစ်တယ်အဲ့ဒါကစစ်မှန်တဲ့အေဝံဂေလိနော်ရှင်ပေါလုကိုယ်တိုင်ကဖယားသခင်ရဲ့ပေါ်ပြခြင်းအပြင်ရတဲ့အေဝံဂေလိတရားဖြစ်တယ်သူအကြောင်းအရာကိုဆွေးနွေးဖို့ရသူဂျေရုဆလင်မြို့ကိုငါသွားတယ်အဲ့ချိန်မှာယေရှုရဲ့ညီတော်နဲ့ပီတာကလည်းတော့အခြားတမန်တော်ကမတွေ့ဖြစ်ဘူးသူတို့နဲ့အချိန်ယူပြီးမှသူရခဲ့တဲ့ဘုရားသခင်ကသူ့ကိုပေါ်ပြတဲ့အရာအားလုံးကျေးဇူးတော်အကြောင်းကိုဆွေးနွေးတဲ့အခါမှာအတူတူပဲဖြစ်တယ်။ဒါကြောင့်သူတို့ကအေဝံဂေလိခရိယန်တိုင်းဝင်တဲ့မှာရှင်ဘောလုကစိတ်တမ်းမှာတပါးမျိုးသားများလဲမှာအေဝံဂေလိရောက်ဝင်လာတဲ့ပုဂ္ဂိုလ်တွေနဲ့ရက်တည်သွားတာဖြစ်တယ်။ဟာလေလုယာအာမင်ပြောချင်တာကကျေးဇူးတော်ခရစ်တော်ယေရှုခရစ်ရဲ့ကယ်တင်ခြင်းဆုကျေးဇူးတော်ကိုကျွန်တော်တို့ကယုံကြည်ရအောင်ဟာလေလုယာအာမင်အဲ့လိုပြောတဲ့အခါမှာကယ်တင်ခြင်းဆုံးမဆုံးအဲ့လိုပြောတဲ့အခါမှာအပြစ်လို့ရင်တစ်ချိန်လုံးအဲ့လိုနဲ့ပဲကျွန်တော်တို့ကစိတ်ကတွေ့ဝေးနေကြတာတကယ်တမ်းကျတော့ကျွန်တော်တို့ကောင်းမှုကုသိုလ်အားဖြင့်ကယ်တင်ခြင်းရတာမဟုတ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြစ်မှားမိတဲ့အရာကြောင့်ကယ်တင်ခြင်းတော့လုံးဝရုပ်သိမ်းမှာမဟုတ်ဘူးဆုံးပါဒါပေမဲ့သူယေရှုခရစ်တော်ကိုသူဂျေဇုတော်ကိုညှင်းပယ်ကြည့်လိုက်ဘယ်လောက်ပဲအသက်တာကောင်းကောင်းခေါ်ပြချင်တာအာမင်ပြောချင်တာကခရစ်တော်ရဲ့ဂျေဇုတော်နဲ့ကျွန်တော်တို့အာမင်ဆက်လက်အသက်ရှင်နားလေတော့သူအားလုံးဘုရားရှိခိုးကောင်းချီးချပေးပါစေအာမင်အဲ့ဒီသူဂျေဇုတော်နဲ့ရှိတဲ့တာသမီတို့အားလုံးကသူခရစ်တော်၌နေခံကြပါဟာလေလုယာအာမင်ငင်တဲ့ချင်းကိုကျွန်တော်တို့ပေးပြီးနောက်ပိုင်းမှာငါတဘိုးကိုတင်၍ငါ၌နေခံကြပါတခင်ဘုရားရဲ့တဘိုးကိုကျွန်တော်ထားရအောင်အာမင်အာမင်တချို့ကဘုရားတဘိုးများထားလို့ရှိရင်ကျွန်တော်များနိုင်ပါမလားလို့သူကပေါ့တယ်လို့ပြောနေတာ
Oh, hallelujah. Hallelujah. Amen. Oh, there. Time where Big yet. Tabu alo. Two people. Hallelujah. Amen. Do ye Jesus or tabu de vida. Amen. Hallelujah. Yes. Hallelujah. Amen. Let can I not that be all of the Yasha to come. Amen. Amen. The check a legion on Lumen Yanni, I told it to know, Yojin. Tabu the good Tabiola to know to share. Matu, you let a board of Tanja. Amen. Hallelujah. Amen. Amen. No one Matu, you let Tabu Tanda, same day, can you lotion, no? You never Tabu to Gilobima. Apoyan, never Korean people. Same day as we want, same day as we Raja, you did it, Lungan, the king should be a taboo. You needed to taboo, you know, Eddie Chat, you know, building there. I think got to know the Manema. I think got to know building there. Take on the sheet of the Kimbayana and Kajaya. Amen. You know, there, but the Hunima, and then you know, we not get the Kimbayana, you know, Nika Buya, Nani, Yeshuga, no? The Yama, the Betsoma. Be was so in it, Payada Pide the child. General, do not need Camboya, and Yashida Pide. Eddie Yama, you know, you check it and check up on as you know. Yeshu got the Chilomina, and then on Tabulo, you know, kind of the child. Crypto Yeshu Payana, a billion Nalina Generoga, Nika Buya, you know. Jews are so kept up. Hallelujah. Hello. You got soon. Yaja, check them out. Every day, change of the art. Yes, you got to know nothing and no sense of it. Yes, you got a man up, you really know. You got she get yes, you know, you did that. That's a critical national need can do Eddie, a few men are able to know yachting. You know, Jews are so ready. The Catholic and a popular can you know, that piece in China, say, got a book for that. Oh, people. To know self is there, come. But people also know that a lot of young. Yeah. To need a government, not create all night. Never feel jail to the road. Me can't tell. Amen. Hallelujah. Amen. Hello, a few men are needed to the road. The young at the young. Says I'm not so you know. Nida so alona, the chin of the Yadama. Oh, hallelujah. Yes. Amen. Do the Yaga Balezulo or head not more gene? Not the Hosia cookie there. Or head not more Wima. A bit day, so child like a young, you know. Hallelujah. Credo you should be allowed to come up to Guma. Hello, Maso. I'm a soul child. I thought I would do that. I didn't check the Euro, Jandaya Alomaro. Now, the people in Landima and Nikan, no? Dinner Kobo, Sabima Nikan. Amen. Sanakupa that come or head now watching to the bar a bit they chinga. Yang shine and look the case shine a few of people. You are critical of what she can be my pure mobile. You know the my but check young as in general or hang on. I'm a chick who know. I'll have to do at that time. Ushimaro, okay. Now, I know. Cut down. Go. Oh, no. Can't see that.
Daga aja ni kak orang ngomong jangan tolong. Tu rumah, orang ngomong jangan. Tapi tidak, tu ada dama, mati pimpin. Macam cina, Yesus buat orang tahu dia tu cak, tahu aku jualan ni sih. Jualan ni sih. Amin. Bomo macam ni, we ni nak bila masa. Amin. Dari awal mati teran ni macam lalu suri. Han kamu tetap berpin. Jaja kamu mahu. Jaja kau rap yang ni kamu ya. Cina ya jaja masuk kamu. Kuro nak cina ni kamu. Wingin dah payah. Kuro payah ini sek na lalu. Wingin dah payah apa betul lalu orang nak jaga lagi. Ini na lalu ni. Cipri na buat tu. Cina betul dia malu cina beli jadi mah. Sudah payah tak kena cina ni kan. Ni kan ni cuma sekalung ni tu cina tema terlalu. Ni kan ni sudah apa? Lenyap cinta. Amen. Oh, pulau cina cina balik. Sudah ni kan. Tanah macam ni. Tahu kena cina lalu balik. Jenis apa tu? Biasa. Lenyap cari mak alih mana. Amen. Amen. Ini sekalung cina. Oh, pulau. Cina alih mana. Telung tak biar ni. Di tema sah biar buat. Kita dulu kata ni. Kalau dah ada biar cina, nak kan biar kita nak. Amen. Amen. Serta marka serta. Alih mana. Amen. Amen. Len lalu cakap habis mak. Tahu tak biar cina. Alih mana. Ni kamu syukur nama syukur. Amen. Jenero syukur jenero video macam jenero jalan buat nyanyi deh. Cikar malah. Enggak kata enak. Tanah ni. Lena cak. Tema terlecak. Nama. Saya aku logo tu sana mah. Kira. Cak. Lena asal logo cak memang alih ya. Amen. Tahu apa yang nak cakap ni kamu ya alih cak. Amen. Hallelujah. Ini sebelum macam dah nak cuba kerja tu. Cuma roka nyamnya suat janji kene. Cuma rok lender kamu. Cuma rok cahaya lender kamu. Oh, Janji. janji oh. Ulu siapa ini sendiri kene. Ulu masa tu nak tahu tu tidak apa. Sini nak bila. Cuma rok lender alu lah. Su dong ni bime cuma rok lender kau ceng rok kaya ni mah. Pihak kena, ini mana macam lemun lagi. Amen. Amen. Nasi mak lemun lah. Lemun ni sudah let ni alo cak ala. Tenjan si kami alo. Tengkurai ka asisten suai le ayah alo. Kau melo tende ayah alo. Makau melo tende ayah alo. Mandam ni alo bu. Let ni alo bu. Cak bu. Ngatan, lemun lah. Hallelujah. Amen. Kita alam thara bayar berkenai. Ni kamu ya, lemun jaya. Praise the Lord. Amen. Ini lemun cendok cina. Sekalung biore kama, nampak sekalung tular. Cina ni jauh. Oh, cina ni naik tular. Oh. Tak ada di jenama lemun dia sudah ni naik. Saya makan.
ni này cho nó phải nhớ cái cho nó lưu sang cái đáp để phải nhớ cái lưu đó này đi lưu nghĩ qua đi phê lại đi hà đi phê lại nghĩ bùi à à chuyện bao nhiêu nhà rồi cho nó phải nhớ chuyện cái đó đáp này em mình này mà sự mà nghĩ này anh liếm một cái Amen. và tất chuyện tất cả Amen. chúng tổng chuyện không sẽ là tất chuyện phải bị mà anh liếm một cái nghĩ cái gì nó thắt sắc lông thâu bằng là tập bỏ tụ xả cho vui à Amen. lâu lâu nhà nhà thảo ra thì là cái anh liếm đúng rồi sẽ ăn là cái khám hallelujah Amen. nó chuyện của ní khám thảo ra thì là này Ní khẩn cho. hallelujah Amen. liếm một nhà cô lên áo một chảo Amen. thì áo tất cả rồi tất này cho nó ô liu đi đâu cô sinh ra đi bao nhiêu rồi thì nó sống được không cho nó sinh đó nó sống đôi à ấy nó sống được không cho nó đôi đấy không nó sống chỉ đôi à nó sống đôi chỉnh đôi đấy không tu cái này cho nó tất tu có lấy tất cả tu tất đấy không tu mandali ở giang công là ai thì nó em mà trong đây là từ lúc final giá khi để khám nào sống trong tu trong ta alo mà đi mà xí đấy nếu ở đi mà xí đấy khởi nhà luôn này alo giang công mà suy mà anh tu được bao suy tông này sẽ chỉ đi qua đấy u sầu đấy khám này ngàn đó nhưng mà này ngàn mi bông vũ chỉ này lúc xí mà chắc phải đi alo sẽ có sự tông này alo cả phải dọn đây the chance gì cái gì mà ấy là mi trôn tháo đi nó phải nhớ tới khi bên này mà tìm đâu cũng là gì cái này là rồi tìm đâu thì miền mà mình bông mà chỉ đi mà giang công đại rồi giang công đại mà nhà ấy khen đâu Phiếu này. phiếu đại của sai lại chính vì này rồi chính vì chắc phải đấy khám mà đấy cho nó ổn định cho nó miền mà lúc mà duy về này tầm bao nhiêu à bên này gì này mà xí lui à xí vào phá Amen. Jesus rồi để sinh cái mà phụ lại để Amen. Amen. tu khám duy rồi à duy ngã qua mà xuống xí lui à xí vào phá xí lui mà ấy tu ye su tao trên bông đất thì biết đấy thì ông này cho nó sai mà cho nó thì nghĩa thì tu sinh cái mà 요즘에 나가고 저는 타오라 비안에 이해만 못히네. 다 보통 뭐 유부만 하고, 니 나이 부만 하고. 할렐루야. Amen. 저는 니 나이 부에 사다시. 그야 알로래 저는 라이네. 그야 가래 저는 알로래 라이야. 니 나이 저는 레레레 anh trai lên số đấy, bố chú chỉ nhìn cái đầu nó, lên đây cả, lên đây cả thì các bạn phải làm gì, nó lên đây chả làm hộ nó rồi cái nó, lên đây chả làm nhìn này đã, 요즘에 가 저는 로 그냥 어떻게 그러 저는 산다 내가 그 차라고 너 그러면 내가 이 책. 또 책은 저는 아예 눈에 수강이야. 에리 문에 뭐 강의 저는 어떤 게 그야 어떻게 저는 니 칸에 야. 차오라 그냥 해. 알리는 거야.
သုံးဝင်ချင်ပါရအောင်ကျွန်တော်တို့ကြံစီသမျှလက်နဲ့အားလုံးချထားတာညှိနှိုင်းဖို့မကြိုးစားနဲ့တဘောသူတဘောသူလည်းလည်းတဘောသူမှဆိုတဲ့အရာလေးကိုလုံးဝခါကြပြီးလုံးလျာသူ့စီမှာကျွန်တော်တို့ကအလင်းဝင်လာတယ်ကျွန်တော်ဒီလိုစုတော်ဖူတော့ကိုတတ်ချင်တာအာမင်ကျိုးနဲ့တောက်ချင်တော့ဆက်လက်အချင်းကိုပြန်ပြီးအမှုတော်ပြန်ဆက်လက်ထားခြင်းနဲ့ထားကိုရောအလိုတော်တိုင်းဖြစ်ပါစေအာမင်အားလုံးချတယ်ကိုရောရှိနေအလင်းဝင်နေOh, hallelujah. Hallelujah. Yes, Lord. ပြောချင်တယ်အားလုံးတင်းရခုအထိအစင်မပေးနိုင်တဲ့အရာတင်းရဲ့လက်နဲ့အားလုံးချတယ်အာမင်ထာဝရဘုရားနဲ့ကျွန်တော်အလင်းဝင်ကြရအောင်အာမင်အလင်းဝင်ကြရအောင်လုံးဒီကလုံးနဲ့ပြအာမင်ကြာရအောင်လို့ကျွန်တော်နဲ့အားပေးချင်တယ်ဟာလေလုယာအာမင်ထာဝရဘုရားနဲ့နီးခံရတဲ့အတွက် Yes Lord ကျွန်တော်တို့မစုံလင်တဲ့လူအားလုံးကအဲ့ဒီနီးခံဖို့ရအတွက်ဖိတ်စာရတဲ့လူတွေကျွန်တော်အကြောင်းဒီတဲ့ဘဝမှာကိုယ့်ကိုယ်အားမရဖြစ်တဲ့လူအားလုံးစင်ပြီးပါတယ်ဆိုတဲ့လူတွေကကျွန်တော်တိတ်ဝန်တာစိတ်ရှိဘူးသူတို့ကစင်ပြီးပါတယ်တချိန်လုံးစုတောင်းနေတာဘယ်လိုလဲဝင်ပြီးတော့အားလုံးနော်ဝင်ပြီးတော့အားလုံးဖျားပြီးကျွန်တော်ကယူဆိုင်တဲ့ခွင့်ယူတယ်အဲကြောင့်သူ့စီနဲ့နေခံလို့ရတယ်နော်ကျွန်တော်မျက်နှာပြုံးလို့ရနေခံတဲ့လူကဘူးတရားကရှိတယ်လူများရှိမှာတော့ပြုံးဖို့တော့ကြိုးစားတယ်ဟာလေလုယာအာမင်ဟောဘီထာဝရဘုရားနဲ့ကျွန်တော်ဒီခါကြတယ်အာမင်တဲ့စိတ်ထဲမှာပဲရွေးချယ်တာဘယ်အပိုင်းဘယ်အခန်းကဏ္ဍကမှဒီခါအောင်မလဲဒီများဆိုသူ့မှာရှိနောက်ဆုံးပိတ်မှာကျွန်တော်ပြောတဲ့အရာသူ့စီမှာအလင်းဝင်ချင်တယ်အာမင်အလင်းမဝင်ချင်သေးဘူးဆိုရင်လည်းကိုယ်လက်နဲ့ကိုယ်ကင်ပြီးမှငင်းနေတာရပါတယ်အတင်းရတယ်မဟုတ်ပါဘူးကျွန်တော်မိုးဆော်တဲ့အဲကျွန်တော်ရှင်းပြတာလေအာမင်အလင်းဝင်ချင်တော့သူအလင်းဝင်ငင်းနိုင်ချင်တဲ့လူကငင်းနိုင်နော်ဟာမလို့သေးပါဘူးဆိုရင်လည်းရတယ်ကိုစိတ်ဆန္ဒတိုင်းဆုံးထာဝရဘုရားနေခံခြင်းကိုဒီနေ့နေ့ကျွန်တော်ဝင်လာတော့ခြင်းဖြစ်ပါတယ်အားလုံးအတွက်ဘုရားရှင်ကောင်းချီးချပေးပါစေအာမင်